မြန်လာပါတော့ဒီနေ့ဆရာပို့ချမှာကတော့ Greater Chemistry Chapter 3ရဲ့ Episode 4ဖြစ်ပါတယ်။အဲ့တော့ရှေ့မှာဆရာတို့ Subshare တွေရဲ့ Subshare တွေထဲမှာအလတ်တော်ဖြည့်တဲ့အကြောင်းပြောခဲ့ပါဗျ။အခုဒီနေ့ Arrangement of Electron Electronic ရဲ့ Season မှုအကြောင်းပြောပါမယ်။ Delta Dot Structure of Sun Element အ초 Dress တွေရဲ့ Electronic Structure Electron Quasi Bomb arrangement of electrons in atoms of oxygen sodium and chlorine အဲ့တော့ခြာတော့ oxygen sodium chlorine atom တခုစီရဲ့ electron စီစဉ်မှုတွေကို describe ပေါ့ပြမယ် s integer เนาะ gain pie တွေနဲ့ပေါပြ။ sls complete and essential electronic electron configuration ။ဘာတွေပါပါမလဲဆိုရင်ပြီးပြည့်စုံတဲ့ electron ထိရောက်မှုတွေ။အပြင်ပတ်ဆုံးမှာရှိတဲ့မရှိမဖြစ်လိုအပ်တဲ့ electron ထိရောက်ပုံတွေပေါ့ပါ။아ရှောင်းရေဖေကပုံလေး ਨੇ ပြ။ အဲ့တော့အခုဒီမှာအောက်ဆီဂျင်ဆိုလျာကလိုရင်းသုံးခုကိုပြမှာပေါ့။အဲ့တော့အောက်ဆီဂျင်အောက်ဆီဂျင်အတမ်ဒီအတอมနံပါတ်8ရှိပါတယ်။အဲ့တော့အတอมနံပါတ်8အဲ့တော့အတอมနံပါတ်8ဆိုတော့သူ့မှာအီလက်ထရွန်ကဘယ်လောက်လုံးလဲဆိုတော့6လုံးရှိပါတယ်။အဲ့ဒီအီလက်ထရွန်6လုံးကိုညီအစ်ကိုကနော်ဒီအတမ်ထဲမှာဖြည့်ပါတယ်။ဖြည့်မယ်ဆိုတော့ပထမဆုံးညီအစ်ကိုကဒီမှာဗားလေး၄ရှိမယ်ဆိုရင် အတန်လေးမှာရှိတယ်ရှယ်လေးကိုစဉ်းစားပါမယ်အဲ့တော့ရှယ်ဗန်နဲ့ရှယ်ရှိမှာလေဆိုတော့အောက်ဆီဂျင်ကအတောမတ်နံပါတ်8ရှိတဲ့အတွက်ကြောင့်သူ့ကိုထပ်ပြီးတော့ခွဲထားရတယ်ဆရာတို့ဆပ်ရှယ်ပြီး S မှာအများဆုံး2လုံး P မှာအများဆုံး6လုံးเนาะဒါတွေဆရာတို့ကစဉ်းစားရမယ်အဲ့ဒါအတော့ဆပ်ရှယ်နဲ့ဖြည့်တဲ့အခါမှာပြီးခဲ့ပြီးပြီဆိုတော့အခုဒီမှာကတော့ဆရာတို့ကပါနေပဲဖြည့်မှာလေဆိုတော့ရှယ်မှာပဲဖြည့်ရှယ်မှာဖြည့်မှာဆိုတော့ မသိမှနားပါသောအလာထောရှယ်တစ်ခုစီမှာအလထောအများဆုံးရှိရမယ့်ပုံစံလေးက 2^2 เนาะဒါဆရာရှေ့မှာသင်ခဲ့ပါရှေ့ပိုင်းတွေမှာသင်ခဲ့ပြီးပါအဲ့တော့ 2^2 ဆိုတော့ရှားတို့ first share မှာအလထောဗဏ္ဏလုံးလက်ခံနိုင်တယ်ဆိုတော့ first share မှာအလထောနှလုံးနဲ့လက်ခံနိုင်ပါတယ် first share ဆိုတော့ n number 1ထဲလဲ 1^2 1 2နဲ့မြောက်တော့2ပေါ့ဟုတ်လားเนาะ first share မှာအလထောနှလုံးနဲ့လက်ခံနိုင်တယ်အောက်ဆီဂျင်က6လုံးရှိတော့ရှားတို့ပထမဆုံး first share မှာเนาะရှားတို့ဗဏ္ဏလုံးဖြည့်လိုက်မယ်ဆိုရင်နှလုံးဖြည့်လိုက်ပါဖြည့်လိုက်ရင်ရှားတို့က second share ကိုတော့ပါမယ်အဲ့တော့ ဆာဂါရှေ့မှာက 2n^2n နေရာမှာ2ခြေတော် 2^4 2နဲ့မြောက်တော့8ကြည့်ဒါဆိုရင်ဒီမှာရှားတို့ကအလက်ထရွန်ထည့်မယ်ဆိုတော့ပထမရှေ့မှာနှလုံးထည့်ပြီးဆိုတော့ဗနလုံးပို့လဲဆိုတော့6လုံးပို့ဒါဆိုရင်ဒုတိယရှေ့မှာရှားတို့က6လုံးမရေးပါမြေ1 2 3 4 5 6เนาะဒါဆိုရင်အောက်ဆီဂျင်ရဲ့အလက်ထရွန်ကော်ဖီကရေရှင်လေးပြီးတော့ပါเนาะကြည့်နောက်ဆိုဒီယမ်ဆိုဒီယမ်ကိုဖြည့်ပါကြည့်ဆိုဒီယမ်ကအတอมစ်နံပါတ်ဆိုဒီယမ်က n နေအတอมစ်နံပါတ်11 အလယ်ဘက်ဆိုတော့ပထမဆုံးရှဲမှာအလထွန်ကဘယ်နှလုံးရှိမလဲဆိုတော့နှလုံးရှိပါတယ်။ဒုတိယရှဲမှာ၈လုံးเนาะတတိယရှဲမှာပိုတဲ့တစ်လုံးကိုွားပြီးတော့ထားပါ။ဒါဆိုရင်ဒီမှာကျော်တော့ရှဲ၃ရှဲဆွဲပေးရပါမယ်။အလယ်ကပေါင်းလေးကဗာလေးကိုကြရလဲဆိုတော့နျူကလီယားစ်ရဲ့ charge ကိုကြရအောင်။နျူကလီယားရှဲမှာ proton နဲ့ neutron ရှိတယ်။ proton က positive charge neutron က neutral charge ။ဒါကြောင့်အထက်က nucleus ရဲ့ charge က positive charge ဒါလေးကိုကြရအောင်။ကဲဟုတ်ပြီဆိုဒီယမ် 11စတုလုံးရှိပါတယ်အလက်ထရွန်စတုလုံးရှိပါတယ်ပထမဆုံးရှယ်မှာဆရာတို့ကအလက်ထရွန်ဗဏလုံးပဲဖြည့်မှာဆိုနှလုံးပဲဖြည့်ပါတယ်ကြည့်အဲ့တော့ပထမဆုံးရှယ်မှာအလက်ထရွန်နှလုံးဖြည့်လိုက်တာဒုတိယရှယ်2 ^ 2 n နေရာမှာ2เนาะ2 ^ 2 4 2နဲ့မြောက်တော့8เนาะဒုတိယရှယ်မှာအလက်ထရွန်ရှင်းလုံးဖြည့်ပါဒုတိယရှယ်မှာအလက်ထရွန်ရှင်းလုံးဖြည့်မြဲ ကဲပ e, oh ah no ur ြ no, ီးသွားရင်ညီအစ်ကိုတို့ကတတိယရှယ်တတိယရှယ်ကပြလို့ဘို့လဲဆတတလုံးဆိုတော့အခုနှလုံး1လုံး7လုံး10လုံးရှိသွားတယ်။ကဲတော့2လုံးဖြည့်ပါမယ်ဆိုရီးယားဆတတလုံးဖြည့်ပါမယ်။ကဲနောက်ကလိုရင်းကလိုရင်းက atomic number 17လက်တန်ဆတ်ခွန်လုံးရှိပါတယ်။ပထမဆုံးရှယ်မှာအလက်ထွန်နှလုံးဖြည့်ပါမယ်။ပိုရာဟိုဒုတိယရှယ်ကိုပို့ပါမယ်။ဒုတိယရှယ်မှာအလက်ထွန်7လုံးပိုရာဟိုတတိယရှယ်ကိုပို့နော်ရှယ်၃ရှယ်ပါ။ပထမဆုံးရှယ်မှာနှလုံး29.5 တို့ရအရှေ့မ okay, so ှာလက္ခဏာ၈လုံးသူ့မှာရှိတာ15လုံးအဲ့တော့ကျရတော့၈လုံးကိုအရင်ရပါတယ်။နောက်5လုံးပို့လေ။ပို့တာကိုကျရတော့တတိယရှဲကိုပို့ပါတယ်။ကျရတော့သူရဲ့အင်ဒီဂျာဖောင်နဲ့ရရရစေဒီရှဲလေးတွေကိုကြည့်ပြီးရတာပါ။ဒီရှဲမှာပထမရှဲမှာအလက်ထရွန်၄လုံးရှိလို့2ဒုတိယရှဲမှာအလက်ထရွန်6လုံးရှိလို့6เนาะ2.6။ကဲနောက်ဆိုဒီယမ်အတွက်ရရမှာပထမရှဲမှာအလက်ထရွန်၄လုံးရှိလို့2ဒုတိယရှဲမှာအလက်ထရွန်၈လုံးရှိလို့8 တတိယရ right. ှဲမှာအလက်ထရွန်၃လုံးရှိလို့1 2.8.1ကြတတိယအတွားရေးပါမယ်ပထမအဆုံးရှဲမှာအလက်ထရွန်၄လုံးရှိလို့2ဒုတိယရှဲမှာအလက်ထရွန်၈လုံးရှိလို့8တတိယရှဲမှာအလက်ထရွန်၆လုံးရှိလို့7 2.8.7ဆိုပြီးတော့ရေးပါမယ်ကဲနောက် complete electron structure ပြည့်ပြည့်စုံတဲ့ electron ဖွဲ့စည်းပုံ အဲ့တော့ဗီပီဇုံနဲ့အလထရွန်ဖွဲ့စည်းပုံဆိုတာကသူ့ကိုဆရာတို့ကဘာအနေနဲ့ထပ်ခွဲရလဲဆိုရင်ဆပ်ရှယ်နဲ့ခွဲတာပေါ့။အဲ့တော့ဆပ်ရှယ်နဲ့ခွဲတဲ့အခါမှာဆရာတို့ရှိမှသင်ခဲ့တဲ့เนาะ orders of failing subshell เนาะအဲ့ဒီဟာကိုဆရာတို့ကမှတ်မိနေမယ်ဆိုရင်လည်းပဲเนาะ order of filling of electron in subshell ပေါ့ဆပ်ရှယ်မှာရှိတဲ့အလထရွန်တွေဖြည့်ရအစီအစဉ်။ဒါလေးကိုသတိရမယ်ဆိုလည်းဒီတိုင်းလေးစဉ်းစားပြီးရေးလေရော့။အခုဒီမှာပြောတဲ့အတိုင်းပဲဆရာတို့ကเนาะနောက်ထပ်ဒီအရာလေးကိုကြည့်ပြီးတော့ဘယ်လိုရေးလဲဆိုတာကိုပြောပြပါမယ်။ ကဲဒီ2လေးကဖတ်ရှဲမှာရေးထားတာမို့လို့ညီအစ်ကိုအား1ကဲသူ့ကိုညီအစ်ကိုအားကွန်ပလီတရုံးနေဆိုကြဆိုဆပ်ရှဲခွဲပါပထမဆုံးရှဲမှာအလက်ထရွန်ကနော်ပထမဆုံးရှဲမှာအလက်ထရွန်က2လုံးရှိတာသူ့ကိုဆပ်ရှဲနေနေခွဲပြီတော့ဆပ်ရှဲက S တင်လာမယ် S မှာအများဆုံးလက်ခံတာ2လုံးသူ့မှာရှိရလဲ2လုံးနေဆိုတော့2လုံးအဲဒါဆီညီအစ်ကိုအားရေးလိုက်ပြီ 1S2 ကဲကောင်းပြီပြီးတော့ဒုတိယရှဲသွားပြီဒါပထမရှဲမှာမရှိတော့ပြီးသွားပြီ2 1S2 ပြီးသွားပြီနံပါတ်6နံပါတ်6ကဒုတိယရှဲမှာရေးထားတာမို့လို့2 ဆက်ရှင်းခွဲမယ်ဆပ်ရှဲမှာရင်လာတာ S S မှာလက္ခဏာကနှလုံးသူ့မှာရှိတာ6လုံးဒါဆိုရင်ဆရာတို့နှလုံးကြီးပါတယ် 2S2 ကြည့်ကောက်ပြီပို့သေးတယ်ပို့သေးတယ်ဆိုမယ့်သူဒီဒုတိယရှဲထဲမှာပဲရှိတာမလို့2ပဲပြောင်းရည်မယ်ဆပ်ရှဲက S ပြတော့ပါလာမယ်ဆိုပြီးပြီးလာအဲ့တော့ 2P နှလုံးပုံလည်း၄လုံးပုံလို့ 2P4 ပေါ့ကြည့်ဒီနေရာလေးကိုလည်းရေးပါမယ် Na2.8.1 သူ့ကွန်ပလီတလောင်နေဆွဲချာရေးမယ်ဒီ2လေးကဖရှဲမှာရှိတာမလို့1ဆပ်ရှဲခွဲမယ် S အရင်လာမယ် S အသံမှာလက္ခဏာနဲ့နှလုံးသူမှရှိတာနှလုံး1 2ပြီးသွားပြီဒီနံပါတ်8 8ကဒုတိယရှယ်မှာရှိတာမို့လို့2ဆက်ရှယ်ခွန်းမဲ့ S အရင်လာတာနှလုံး2 S 2ပြီးရင် P ဟောသွားမယ်ဒုတိယရှယ်မှာပဲရှိတာမို့လို့2 P ဗနလုံးကူလေ6လုံးပုံလေ2 P 6ဲနောက်တတိယရှယ်မို့လို့3အရင်လာတာ S S မှာလက္ခဏာကနော်သူမှရှိတာ3လုံးပဲဆိုတော့3 S 1ပြီးတော့ပါကြဲနောက်ပြီးတော့ CL கேசியர் 2ရေးမယ်2.8.7 2လေးကပထမဆုံးရှယ်မှာရှိတာမို့လို့1ဆရှယ်ခွဲမယ်အရင်လာတာ S S မှာလက္ခဏာ2လုံးသူ့မှာရှိတာ1လုံး1 2ပြီးတော့ပါပြီကြည့်ဒီအလက်ထရွန်ရှင်းလုံးကိုဖြည့်ပါမယ်ဒီအလက်ထရွန်ရှင်းလုံးကဒုတိယရှယ်မှာရှိတာမို့လို့ဆရာတို့က2ရေးမယ်ဆရှယ်ခွဲမယ် S S မှာလက္ခဏာ2လုံးသူ့မှာရှိတာရှင်းလုံးဆိုတော့1လုံးရေးလိုက်မယ်ပေါ်တာကိုဒုတိယနောက်ထပ်ဆရှယ်ဖြစ်တဲ့ PU ပို့အဲ့တော့သူဒီဒုတိယရှယ်ထဲမှာပဲရှိတာမို့လို့2 P 6 แกนเอาပြရတော့ဇီယားတော့ဒီမှာ7 7ကတတိယရှယ်ဘာမလို့ဇီယားတော့3ဆပ်ရှယ်အရင်လာဆပ်ရှယ်မှာဘာသူယင်လာလဲဆိုတော့ S okay, now, design, seven, no, okay, now, part, S မှ <Leah> oh Lord, ာလက္ခဏာက2လုံး2လုံးရေးလိုက်မယ်ပို့တဲ့5လုံးကို B ကိုပို့သူသည်တတိယရှယ်ထဲမှာပဲရှိတာမလို့သူကြီး B 5အဲဒါလေးကတော့ complete electronic structure แกนတော့ essential electronic structure essential electronic structure ဆိုတာကတော့เนาะမရှိမဖြစ်လိုအပ်တဲ့ electron ဖွဲ့စည်းပုံတနည်းပြပြပြဆုံးမှာရှိတဲ့ electron ဖွဲ့စည်းပုံဒါဆိုဒီ share လေးတွေကိုရှင်းလိုက်ပါ share 1 2နှစ် share ရှိပါ ဒါဆိ no on them, one, two, ုရ no? င on ်ပြန်ပေါင်းဆုံးမှရှိတာဘယ်လိုလဲဆိုတော့2ဒါဆိုရင်2နဲ့စ ाइन တာအကောင်ရေးပြပါမယ် 2s2 2p4 ကြည့်ဒီမှာဆိုရင်တော့1 2 3เนาะ share 3 share ဒါဆိုရင်3နဲ့စ ाइन တာလေးရေးပါမယ် 3s1 ကြည့်ဒီမှာဆိုရင်1 2 3 share 3 share ပါပဲဒါဆိုရင်3နဲ့လည်းစ ाइन တာအကုန်ရေးပါမယ် 3s2 3p5 ဒါလေးကတော့ assumption electronic structure ဖြစ်ပါကြည့်တော့ပစာုပ်ထဲကเนาะဒီ figure 3.5ကအဲ့ဒါ page number 30က figure 3.5ကအောက်ကစာလေးကိုဆက်ကြည့်အောင် there is the arrangement of electron in shells around the nucleus get ya share row a share theme ma shi ni de hala no electron ni ye si sin mu phit par de da li na sia khona le byar par de share theme ma electron ni go phit a round the nucleus nucleus ye nucleus lo pat ni de share theme ma shi de electron a ye twat de ye si sin mu phit par each shell share khu si ma kan kut de sa tai maximum number of electron tharou ma a mya long shi ya me electron a ye twat de shi par de electron a way go into the shell nearest to the nucleus which has lowest energy အဲ့တော့အဲ့ share ရဲ့အနည်းဆုံးကနေပြီးတော့နျူကလီးယပ်စ်နဲ့အနည်းဆုံးကနေပြီးတော့နေတော့မှရှိတဲ့ share တွေကအလက်ထရွန်တွေကအဝေးကို throw မှာဒါဆိုရင်တို့တွေမှာဘာဖြစ်သွားလဲဆိုရင် sway ရင်နေတော့ပါမယ် one set share is paired share တစ်ခုကိုဖြည့်လင့်ဖြည့်ခြင်းမှာ that electron တွေက go into next available share share တစ်ခုပြည့်ပြီဆိုရင်လည်းတို့ကနောက်ထပ် share တစ်ခုကိုသွားပြီးတော့ဖြည့်ပါအန်ဆုံးအောင်စသစီသွားပါမယ်ပရမာရှယ်မှာအလက်ထရွန်နှလုံး ပြေးသွားရင်ဒူရီယာရှယ်ကိုသွားမယ်ဒူရီယာရှယ်မှာအလက်ထရွန်ရှင်းလုံးပြေးသွားရင်တရီယာရှယ်ကိုသွားမယ်ဒီတဲ့ပုံကိုကြောတာဟစ် the first shell k ha can hold up to electron first shell ပြည့်တဲ့ k မှာတော့အလက်ထရွန်ဘဏ္ဏလုံးလဲဆိုတော့နှလုံးဖြည့်ပါတယ် push peers in s sub shell s sub shell ကိုလည်းဖြည့်ပါမယ် subsequent shell เนาะဇဒိုက်ရှိတဲ့ shell l မှာတော့ add to 8 electron electron ရှင်းလုံးရှိတဲ့ရော in which two in s sub shell နဲ့ကျတော့ ba sub shell ပါပါမလို့ဆိုရင် p sub shell ပါဖြည့်ပါမယ် s sub shell မှာအလက်ထရွန်နှလုံးဖြည့်ပြီးတော့ पी सब शेल မှာအလထုံး၆တုံးဖြည့်ပါတယ်အန်စောအစာရှိတွေဖြည့်ပါတယ်ကဲနောက်တစ်ခုကတော့ valence of the element dress ရှင်နေရဲ့ဟာလားနော် valence တွေ combining capacity တွေ that shell which is farthest from the nucleus is called the outer shell အဲ့ဒါလမ်းကြောင်းနေဒီလမ်းကြောင်းက which is the farthest away တော့မှာရှိတဲ့လမ်းကြောင်း from the nucleus nucleus ရဲ့အဝေးဆုံးမှာရှိတဲ့လမ်းကြောင်းဟု is called ပါတယ် outer shell အပြင်ပါဆုံး shell လို့ခေါ်ပါတယ် ကယ်ဒီမာအောက်ဆီဂ mm ျင hmm. ်ပါဆ like ိုရင်သူရဲ့အဝေးဆုံးမှာရှိတာဒီဒုတိယシェဒါအောက်တာシェဆိုဒီယမ်ပါဆိုရင်လည်းသူရဲ့အဝေးဆုံးမှာရှိတဲ့သူကဒါတတိယシェဒီအောက်တာシェเนาะဒါကိုပြောတာ It is also got the valence shell အဲ့အပြေပတ်ဆုံးシェကိုဆက်ရတော့ဘာလို့လဲခေါ်လဲဆိုရင် valence shell လို့လည်းခေါ်ပါတယ် The electron in this shell အဲ့シェထဲမှာရှိနေတဲ့ electron တွေကိုအားလုံးက score တယ် outer electron အပြေပတ်ဆုံးမှာရှိတဲ့ electron တွေဒါမှမဟုတ် valence electron တွေလို့ခေါ်ပါတယ် Then now this electron အဲ့ electron တွေကလည်းအင်ဖို့ပါတယ် in chemical reaction ဒါဟုတ်တဲ့ပြုခြင်းနေပါပါတယ် the number of outermost share electron အပြည့်အစုံ share မှာရှိတဲ့ electron တွေက less than equal 4လေးနဲ့တူမဲ့ဒါမှမဟုတ်၄ထက်ငဲမယ်ဒါဆိုရင် valence တွေ number of outermost share electron အဲ့ဒီအပြည့်အစုံ share မှာရှိတဲ့ electron အရေအတွက် ਨੇ တူတူပါပဲနောက်ဒါ number of outermost share electron greater than equal 4တကယ်လို့အဲ့ဒီအပြည့်အစုံ share မှာရှိတဲ့ electron အရေအတွက်တွေဒီ4ထက်ကြီးမယ်နော်၄ထက်ကြီးမယ်ဒါမှမဟုတ်၄နဲ့တူမယ်နော်ဒါဆိုရင်သူ valence ကဆရာတို့ရှစ်ထဲရနေပြီးတော့နှုတ်ပေးရပါမယ် the number of outermost share electron အပြိမာသုံးပါရှိတဲ့အလက်ထွန်အခြေအတွက်ကိုရှစ်ထဲရနှုတ်ပေးရမှာဖြစ်ပါတယ်။ဥပမာအားဖြင့်ကြည့်ဒီမှာဆီယားတို့အောက်ဆီဂျင်လေးကိုကြည့်ပေါ့။ပြိမာသုံးပါအလက်ထွန်ကဒီမှာ6လုံးရှိတာပေါ့။6လုံးရှိတော့သူသည်4ထဲကြီး။ဒါဆိုဆီယားတို့ကဆီယားတို့ကရှစ်ထဲရနှုတ်လိုက်တာပေါ့။ရှစ်ထဲရ6နှုတ်တော့သူရဲ့ valence 3 oxygen valence 3။ကြည့်တော့ Na ဒီမှာအပြိမာသုံးပါရှိတဲ့အလက်ထွန်က1လုံးပဲ။ဒါဆိုသူသည်4ထဲမကြီးတော့ဆီယားတို့ဒီတိုင်းပဲရေးလိုက်မယ်သူရဲ့ valence ဘယ်လောက်လဲ? 1။ကြည့်တော့ Cl ပြိမာသုံးပါရှိတဲ့အလက်ထွန်က1လုံး ဒါနေသူသည်၄ချက်ကြီးရတဲ့ကြောက်ဆရာတို့ရှင်းပြနေအောင်မယ်ရှင်းပြခొနဲနှုတ်တော့တစ်နော် in the gas of fluorine ဒါဆိုရင်ဒီဆရာတို့နော် page number 31က valence ကနော်အောက်ကခြံတဲ့ဟာလေးဆက်ပြီးတော့ပြောပါမယ်ဒါ other most share electron for esteral ဥမာအဖြစ်တဲ့ complete electron structure က so2n s1 s2 s2 p6 3s1 เนี่ยသူတွေ့ထားအစား share electron structure 3s1 ဒါဆိုရင်ပြစ်ပတ်ဆုံးမှာရှိတဲ့ share electron က1ဖြစ်တဲ့အဲ့အတွက်ကြောက်သူရဲ့ valence ကလည်း1မှာပါ in the case of fluorine fluorine မှာတော့ the electron structure သည် 2s2 2p5 ဖြစ်ပါတယ် fluorine has 9 2.7ถ้า say 1s2 2s2 2p5 outer most shell electron က9ลงဖြစ်တယ်ဒါကြောင့်သူရဲ့ valence thì sheet ထဲဝင်နှုတ်တဲ့အတော့ကြောင့်1ရပါတယ် okay outer review portion လေးကိုကြည့်ရအောင် okay အဲ့တော့ list 300 tube ရတာတယ် no page number 31 review question လေးပါ use periodic table periodic table ကိုသုံးပြီးတော့ to complete the following table ဒီ table လေးကိုဖြည့်ပါဒါတော့ search atomic number တွေမသိပါဘူးဆိုလို့ periodic table ကိုသုံးခင်တာဖြစ်ပါတယ် ကလေးတွေကတော့နော် atomic number ဆီအရောင်90ကိုသင်ထားတာဖြစ်တဲ့အတွက်ကြောင့်ဒီအရောင်90ကိုသိနေဆိုရင်ဒီ periodic table အသုံးမင်းနေလေဖြေရရမှာပါ။ကြည့် Li atomic number 3ပါ။ H Li atomic number 3။ဒါဆိုသူရဲ့ area electron structure စီရှားတို့ဘာဖြစ်မလဲဆိုတော့ 2. ပထမဆုံး shell မှာ electron 0လို့။ပို့ရဒုတိယ shell ကိုပို့တော့2.1။တော်ပြည့် electron structure ပြေးတာလည်း 1s 2s 2s1 အစ electron structure 2s1 ပေးတာ။ကြည့် valence valence ကိုလို့ကျွန်တော်ရှားတို့ lithium 2.1ဆိုတော့အပြည့်ပဆုံးမှာအလက်ထွန်3လုံးပဲရှိတယ်။ဒါကြောင့်သက်လုံးဆိုတော့သူဒီ၄ထက်မှကြော်တဲ့ကြောက်ဆရာတို့봐လို့ရေးမယ်။ဘယ်လန့်ကို1လို့ဖြည့်လိုက်ပါတော့။ကြဲတော့နံပါတ် B အဲ B ပေါ့နော်အလီမန့် B ဘိုရွန်ဘိုရွန်နေအတอมနံပါတ်5အဲ့တော့အင်နားလုံနှောင်းနေဆွဲချအောင်ဆရာတို့ရေးမယ်ဆိုတော့ပထမအုံရှက်မှာအများဆုံးလက္ခဏာနှလုံးပိုရာဒုတိယရှက်ဘို့ဒုတိယရှက်မှာအလက်ထွန်က3လုံး။ဒါဆိုရင်2.3ပေါ့။ကြဲခုနီးတဲ့နှောင်းနေဆွဲချပေးရတဲ့အဆက်ရှက်အဆက်ရှက်ရိုးရင်းဆရာတို့အပြည့်ပဆုံးမှာရှိတဲ့အလက်ထွန်ဖွဲ့စည်းပုံရေးရမယ်။ ဒါသေး1 2ရှင်းရှင်းရှင်းရှိတဲ့နေရာပြဖက်မှရှိတဲ့2ရက်ဆိုင်တာအကောင်ရေးပြပါမယ် 2s2 2p1 လို့ရေးပြပါကြည့်တော့ na 2.8.1 area electron နဲ့ဆွဲချပြရတယ် complete electron structure ရေးပါမယ်ရှင်းရ2ကိုအရင်ဖြစ်မယ် 2b ဖက်ရှဲမှာရှိလို့1 sub shell s s မှာလက္ခဏာနှလုံးဒါဆိုရင်1 2ပြီးသွားတော့8 8ကဒုတိယ shell ဒုတိယ shell ဆိုတော့နေရာတော့2ပြီးတော့ sub shell ထည့်မယ် s s မှာလက္ခဏာနှလုံး 2s2 polar p ို့ဖို့ 2b ဒုတိယ shell မှာပဲရှိတာမို့လို့ 2p6 ပြီးရင်နောက်က1ကိုဖြစ်ပါ နောက်မှာ 1s အရတတိယရှယ်မှာပဲရှိတာမဟုတ်လို့3ဒါဆိုရင် 3s1 လို့ဖြစ်ပြန်ပြီဒါဆိုရင် 1s2 2s2 2p6 3s1 အဆက်ချက်လော်နဲဆွဲကြပေးတာလေ valence valence ဆိုတော့ပြင်ပဆုံးမှာအလက်ထွန်၃လုံးဖြစ်တဲ့ကြာသူ့ရဲ့ valence က1ပဲ။အဲနောက် Al Al ကအကုန်လုံးလော်နဲဆွဲကြအင်ဂျီနော်နဲဆွဲကြပေးထားတဲ့အဆက်ချက်လော်နဲဆွဲကြဆိုတော့ပြင်ပဆုံးရှယ်ကိုကြည်ပါမယ်။1 2 3၃ရှယ်ရှိတဲ့ကြာ၃နဲ့ဆိုင်တာအကုန်ရေးပါမယ်။3ရှယ်မှာရှိတာရေးအကုန်ရေးပါမယ်။ 3s2 3p1 ။အဲနောက် valence ကသူ့ရဲ့ပြင်ပဆုံးမှာအလက်ထွန်၃လုံးရှိတဲ့ valence က3ပဲ။ အဲနာ2.8.8.1ဒါဆိုရင်သူ့ပေးရတာဒီအလက်ထရော18လုံးအလက်ထရော18လုံးဆိုတော့ atomic number 19ပါ atomic number 19ရှိတဲ့ element ကတော့ညီအစ်ကိုကြည့်ရအောင်ပိုတက်ဆီယမ်ဖြစ်ပါတယ်အဲတော့ K လေးလို့ရေးပြပါခဲနာ complete electron structure ပရမသောင်း shell က2ရှိတဲ့ electron 18လုံးဒါဆိုပရမသောင်း shell မှာလို့1 s ကို s မှာအပြင်ဆုံးလက္ခဏာ9လုံးသူ့မှာရှိတဲ့9လုံး 1s2 ပြီးွားရင်8 8ကဒုတိယ shell ဒုတိယ shell မှာလို့2 s မှာ1လုံး p မှာ6လုံး 2s2 2p6 ပြီးွားရင် now that a now that a ကတရရရှယ်မှာမို့လို့ရှင်းတဲ့ဘက်3 s ပါနှစ်လုံး p တော့ p ို့တော့ 3s2 3p6 ကဲနောက်ပြီးတော့နောက်ဆုံးရှဲကသလौဒရှဲက4 s အရင်လာမယ် s လက္ခဏာတလုံး 4s1 ဒါသေး 1s2 2s2 2p6 3s2 3p6 4s1 နောက်ပြီးတော့ valence အပြင်မှာသုံးတာအလက်ထရွန်တလုံးပဲရှိလို့ valence က1ကဲနောက် element ကတော့2.8.7 electron electron 18လုံးဒါသေး atomic number 17 atomic number 17ကဘာတူလဲဆိုတော့ cl เนาะ cl ဓာတုလေးကွန်ပလီလုပ်ရအောင်လေဆရာဖြည့်ပါမယ်ပထမဆုံးရှယ်မှုလို့1အရင်လာတာဆက်ရှယ်မှာဝင်လာတာ S လက္ခဏာနှလုံး၃မှရှိတာနှလုံး1 2 A ကဒုတိယရှယ်မှာရှိတာမလို့2အရင်လာတာ S S မှာလက္ခဏာနှလုံးပူတာပြို့ပ့ပါမယ် 2S22P C နောက်ပြီးတော့7ကတတိယရှယ်မှာရှိတာမလို့3 S မှာ S အရင်ဖြည့်ပါမယ်ဆက်ဖြည့် S အရင်လာပါမယ် S မှာလက္ခဏာနှလုံးပူတာ၅လုံးပို့လို့ P ဝင်၅လုံးပို့ပါမယ် 3S23P5 ကြဲနောက်ပြန်ပြီးတော့သူ့ရဲ့ဗီလန်ကတော့ပြန်ပါဆုံးမှာအလက်တုန်း6တုံးရှိတယ်ရှင်းလုံး၄ခုနောင်းတော့၃လုံးကြာ Okay ဒါဆိုရင်ဒီနေ့ဆရာပို့ချရတဲ့เนาะ Greater Chemistry Chapter 3ရဲ့ Episode 4ကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်